ဩဂတ်စ်လနောက်ဆုံးဖက်အတွင်းဖြစ်ပွားခဲ့တဲ့မူခင်းဖြစ်စဉ်တွေကိုရွေးချယ်စုစည်းပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်။ဩဂတ်စ်လ22ရက်နေ့ကဟောင်းမင်းလင်းမြို့နယ်မဲဆလီကျွေးရွာမှာနေထိုင်တဲ့မိမပြိုတဦးတာမယားအဖြစ်ပြုကျင့်ခံရပြီးအသက်ခံရမှုဖြစ်ပွားခဲ့ပါတယ်။တာမယားအဖြစ်ပြုကျင့်ခံရပြီးတပ်ဖြတ်ခံရသူမှာဟောင်းမင်းလင်းမြို့နယ်နောင်ဆန်းကျင်ကျွေးရွာအုပ်စုမဲဆလီကျွေးရွာနေအသက်22နှစ်အရွယ်ရှမ်းတိုင်းရင်းသူဖြစ်ပြီးဩဂတ်စ်လ22ရက်နေ့ညနေ 5:00 အချိန်ခန့်မှာတပ်ဖြတ်ခံခဲ့ရတာဖြစ်တယ်လို့သိရပါဗျ။တေဆုံးသူရှမ်းတိုင်းရင်းသူအမျိုးသမီးငယ်ရဲ့ဖခင်ဖြစ်သူဟာမဲဆလီကျေးရွာအနီးလေတော့မှာမိသားစုနဲ့အတူလေယာလုပ်ငန်းလုပ်ကင်နေတာဖြစ်ပါတယ်။တားဖြစ်သူရောက်ရှိလာပြီးဖခင်ဖြစ်သူထံသို့ထမင်းပို့ရန်အတွက်ထွက်သွားတဲ့အမဖြစ်သူကိုလာရောက်ကြိုခြင်းဖြစ်တယ်လို့ပြောရမှာသမီးဖြစ်သူရောက်ရှိမလာတာကိုသိရတာဖြစ်ပါတယ်။ဩဂတ်စ်လ22ရက်မနက် 9:00 အချိန်ခန့်ကသူမဟာရွာကနေတူတဲ့လေတော့ဘက်ကိုထွက်ခွာသွားတယ်လို့သိရပါဗျ။လေတော့ကိုလည်းမရောက်တာကြောင့်ဖခင်ဖြစ်သူကလိုက်လံရှာဖွေရာဩဂတ်စ်လ23ရက်ညနေ 4:00 အချိန်မှာမဲဆလီကျေးရွာအနီးတောထဲမှာသမီးဖြစ်သူကိုအတ္တမပြုကျင့်ခံထားရပြီးလေပင်ညုံမဲဒဏ်ရာ၊ရှားဘက်မျက်ခုံးညုံမဲဒဏ်ရာ၊ရှားဘက်နားသွေးထွက်အပေါ်နှာခမ်းသွေးထွက်ဒဏ်ရာများရရှိကာသိရွက်များဖုံးအုပ်လျက်တည်ဆုံနေသည်ကိုတွေ့ရှိရတယ်လို့သိရပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးဟောင်းမလင်းမြို့မှရဲစခန်းမှာရာဇသက်ကြီးဥပဒေပုံမှန်386မြေဆောင်302နဲ့အမှုဖွင့်ထားတာဖြစ်ပါတယ်။လက်ရှိမှာတော့ကျူးလွန်သူကိုလိုက်လံစုံစမ်းရှာဖွေနေတာဖြစ်ပါတယ်။ ARD တိုင်းဒေသကြီးမော်လမြိုင်ကျွန်းမြို့မှရဲစခန်းအချုပ်ခန်းမှထွက်ပြေးသွားတဲ့အချုပ်သား10ဦးအနက်2ဦးကိုပြန်လည်ဖမ်းဆီးရမိပြီဖြစ်တယ်လို့သိရပါတယ်။အဲ့ဒီတရားခဏ2ဦးကိုမော်လမြိုင်ကျွန်းမြို့နယ်အတွင်းမှာပဲဩဂတ်စ်လ28ရက်မနက်အစောပိုင်းမှာ2ဦးမောလဲပိုင်းမှာ2ဦးပြန်လည်ဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။အချုပ်သားတွေထွက်ပြေးမှုဖြစ်စဉ်မှာဩဂတ်စ်လ25ရက်နေ့မနက်အစောပိုင်းအချိန်ကမော်လမြိုင်ကျွန်းမြို့မှရဲစခန်းမှာဖြစ်ပွားခဲ့တာဖြစ်ပြီးရဲစခန်းအဆောက်အုံဟောင်းအပေါ်တပ်အချုပ်ခန်းရှိဆွေးမြည်နေတဲ့ပြည်နေရာကိုရိုက်ချိုးပြီးထွက်ပြေးသွားတာဖြစ်တယ်လို့သိရပါဗျ။ရဲစခန်းအဆောက်အုံတဲ့အချုပ်ခန်းမှာအချုပ်သားတွေထားရှိတာကမလုံလောက်တဲ့အတွက်ရဲစခန်းအဆောက်အုံဟောင်းအပေါ်တပ်မှာအချုပ်သားတွေကိုထားရှိရတာဖြစ်ပြီးအဲ့ဒီအချုပ်ခန်းမှာအချုပ်သား42ဦးထားရှိတဲ့အနက်အချုပ်သား10ဦးထွက်ပြေးသွားခဲ့တာပဲဖြစ်ပါတယ်။လက်ရှိမှာတော့ထွက်ပြေးသွားတဲ့အချုပ်သား10ဦးအနက်2ဦးကိုပြန်လည်ဖမ်းဆီးရမိခဲ့ပြီးကြံရှိနေတဲ့တရားခဏ်တွေကိုတော့ဆက်လက်ဖမ်းဆီးရမိရေးအတွက်ဆောင်ရွက်နေတာဖြစ်ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းအောင်ပန်းမြို့ပင်မီကျေးရွာမှာတော့ကိုကိုကိုတက်တည်တယ်ဆိုပြီးတည်ဆုံးခဲ့တဲ့ចောင်းဆရာမရဲ့အမှုကိုမတင်ငါရာကြောင့်ပြန်လဲဆစ်ဆေးရမှာခင်မုန်းဖြစ်သူရဲ့တက်ဖြတ်ခြင်းခံခဲ့ရတယ်လို့အမှုမှန်ပေါ်ပေါက်ခဲ့ပါတယ်။ဒေါ်မေဝင်းမော်တည်ဆုံးမှုနဲ့ပတ်သက်ပြီးခင်မုန်းဖြစ်သူဇော်လင်းကိုမတင်ငါရာကြောင့်ဆစ်ဆေးခဲ့ရာဩဂတ်စ်လ26ရက်ည9:00အချိန်ကဇနီးဖြစ်သူရဲ့အချိန်ပိုဆင်းခြင်းចောင်းအလုပ်ကိစ္စနဲ့ပတ်သက်ပြီးနေမရခြင်းအခက်မတင်မဲစကားများခဲ့တယ်လို့သိရပါတယ်။စကားများရမှာဒေါ်မေဝင်းမော်ရဲ့ဥကောင်းငယ်တဲ့အားနှကောင်းများဖြုတ်တဲ့စပန်ဒါသီးနဲ့ထုလိုက်ရာဒေါ်မေဝင်းပေါ်မှာလဲကျသွားပြီးစကားမပြောနိုင်တော့ဘဲနှကမ်းများပြာနှံ့ပြီးအသက်ရှူမမှန်တော့တာကြောင့်စည်ုံတို့ပို့ဆောင်ရန်စီစဉ်နေစဉ်တည်ဆုံသွားခဲ့တာဖြစ်ပါတယ်။အဆိုပါအမှုကိုမူလရေးဖွင့်စဉ်ကယောက်ျားဖြစ်သူနဲ့စကားများဆိတ်ဆိုးပြီးနောက်မိမိကိုယ်ကိုတူပြင့်ထုကတေချောင်းကြံတာကြောင့်တည်ဆုံသွားခြင်းဖြစ်ကြောင်းအမှုဖွင့်ထားပေမဲ့လည်းစစ်စစ်ရမှာယခုလိုလူသက်တရားခံခင်ပွန်းကိုဖော်ထုတ်ဖန်ဆီးနိုင်ခဲ့တာဖြစ်ပါတယ်။အဆိုပါအမှုနဲ့ပတ်သက်ပြီးအောင်ပန်းနေမြေရဲစခန်းမှာရာဇသက်ကြီးပုံမှန်300နှစ်နဲ့ပြောင်းလဲအမှုဖွင့်ထားပြီးတရားခံကိုအရေးယူထားတာဖြစ်ပါတယ်။မေတီလာတောင်ကြီးကားလမ်းမပေါ်မှာခီးတဲ့တင်ရင်တစည်းကိုတားဆီးဆီဆီရမှာရှင်မမလိုက်ပါလာသူအမျိုးသမီးထံမှာစိတ်ကြွယူသူဆေးပြားတသိန်းချုံနဲ့အိုက်စ်မူရဲ့ဆေးဝါးတွေကိုတွေ့ရှိခဲ့ရပါတယ်။ဩဂတ်စ်လ28ရက်နေ့ညပိုင်းကတာဝန်ရှိသူတွေဟာတာစီမြို့မှာရဲစခန်းပူးပေါင်းအဖွဲ့ဟာမေတီလာတောင်ကြီးကားလမ်းမှာကျွဲတက်ဆောင်ဂိတ်အနီးမှာလမ်းသွားလမ်းလာရှင်တွေကိုရက်တန့်ဆီဆီရှာဖွေခဲ့တယ်လို့သိရပါတယ်။အဲဒီလိုဆီဆီမှုတွေလှုပ်ဆောင်နေချိန်တောင်ကြီးဘက်ကနေလာတဲ့ AD van အမျိုးအစားခီးတဲ့တင်ရှင်အားရက်တန့်ဆီဆီကြရာရှင်နောက်ခန်းမှာခီးတဲ့အဖြစ်လိုက်ပါလာတဲ့တောင်ကြီးမြို့ညောင်ဖြူစခန်းရဲ့အမျိုးသမီးရဲ့လက်ဆွဲအိတ်ထဲကနေ WY စာတမ်းပါစိတ်ကြွရွသူဆေးပြတသိန်းကာလာတံမိုးတိန်သုံးတောင်အိုက်စ်ဟုယူဆရတဲ့အချီရောင်ပုံဆောင်ခဲ3.898ကီလိုဂရမ်ခန့်ဖမ်းဆီးရမိခဲ့ပါတယ်။အဆိုပါအမှုကိုတာစီမြို့မှရဲစခန်းမှာမူးစိတ်ပုံမှ15မြင်းဆောင်19ကာဂျီမြင်းဆောင်21အရာအမှုဖွင့်အရေးယူဆောင်ရွက်လျက်ရှိရလို့သိရပါတယ်။ 11 ဟူတန်ရဲ့ Crybook အစီအစဉ်ကိုဒီမှာပဲခਿੱတရနာလိုက်ပါတယ်။နောက်လာမယ့်အပတ်တွေမှာလည်းပြည်သူတွေကြားမှာစိတ်ဝင်စားမှုမြင့်တက်နေတဲ့မူခင်းဖြစ်စဉ်တွေကိုရွေးချယ်စုစည်းပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။